နေပြည်တော်ကပြောနေတယ်ဟိုမှာဟိုမှာဟိုကောင်နေဘူးမသိဘာမသိနဲ့နေသိမြင်မှာကိုသွားဆဲနေတယ်နေသိမြင်မှာပြောလိုက်တဲ့အရာတွေကမြေပုံအတိအကျနဲ့တည်နေရာအတိအကျနဲ့ပြောနေတာဟိုကောင်ကနေသိမြင်မှာလောက်တော့မှဘူးတုဒတော်မသိဘဲနဲ့နေသိမြင်မှာကိုသွားပြောနေတယ်စောက်ချက်တွေတော့ကွဲပါပြီဆိုပြီးတော့မှနေပြည်တော်အုပ်စုကမင်းတို့ပြောနေပါနေပြည်တော်မှာရှိနေတဲ့ဗိုလ်ချုပ်တွေတိုင်းမှုတွေကပြောနေမှာမင်းတို့ကောင်နေငောင်းကွန်မန့်ရင်တတိထားပြီးရေးမင်းတို့စောက်ချက်မင်းတို့ခွဲနေတာတော့မင်းတို့တော့မသိတဲ့ကိစ္စတွေငါတို့ကအကုန်လုံးကတည်ညာနဲ့တကွာအကုန်သိပြီးသားအားလုံးပဲမင်္ဂလာပါခင်ဗျာမင်းအောင်နေရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးတင်ရတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆက်သွယ်ရဲ့အရှိတ်ဘက်ကိုထွက်လိုက် GE တက်ရှိတယ် GE ရဲ့အဲ GE ဘက်ကနေပြီးတော့မှဆက်သွယ်ရေးကနေထွက်မှာဆိုလို့ရှိရင်ဘေဘက်ကိုတင်းထွက်သွားဂရင်း900ရောက်တယ်ကွာမင်းတို့စစ်စေးရုံအဲ့မှာအုံနာကျိုးကန်းနေပြီပဲတော်တော်များများအဲ့မှာမင်းတို့စေးလာကူးကြတယ်အဲ့ဒီ yes ဟိုဘက်မှာမင်းတို့လေးချင်းရင်တက်ရှိတယ်အဲ့လေးချင်းရင်တက်ကနေဆက်သွားရင်မူချိုးပြေးရောက်တယ်သောပေါလာမူယူပြည့်ရဲ့အရှိတဲ့တဲ့ကိုပြန်ကြည့်လိုက်လို့ရှိရင်ပြည့်ချစ်ပြားရှိမယ်အရေးချိုတောက်ထားလို့ရတယ်မင်းတို့ပါပက်ရက်လိုက်မယ်ပါပက်ရက်လိုက်မယ်အဲ့တော့မင်းတို့ကောင်နေရငါတို့ပြည်သူဘက်တော်သားတွေကိုရှင်ဖို့တော့မကြိုးစားနဲ့သဘောပေါလာမင်းတို့ငါတို့လာပြီးပြောပြီးဆိုလို့ရှိရင် no ဒီကိစ္စနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါံဆန်းစုကြည်နဲ့လည်းမဆိုင်ဘူးမင်းတို့နိုင်ငံကြီးမှာဘလောက်ဘူးသူသားရှိလဲဘလောက်လိလာထားသလဲနောက်မြန်မာနိုင်ငံဘယ်လောက်စိတ်ဝင်စားသလဲအဲ့ဒါနဲ့ပဲဆိုင်တာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့လည်းမဆိုင်ဘူးမင်းတို့လည်းလူငယ်ငါတို့လည်းလူငယ်ဒါပေမဲ့ငါတို့ကအထူးကိုအများကြီးကြော်ရတာနော်သဘောပေါက်လားငါတို့ပြည်သူ့ဘက်တော်သားတွေရဲ့အုံနောက်တရားလေအကန့်အသတ်အုံနောက်မဟုတ်ဘူးဘောင်ဘောင်နဲ့ဘောင်ခတ်တာတဲ့အုံနောက်အမျိုးသားမဟုတ်ဘူးသဘောပေါက်လားထိုင်းစုထားထားစုထားဆိုတဲ့အုံနောက်အမျိုးသားမဟုတ်ဘူးနော်အမိတ်ပေးထားတဲ့အုံနောက်အမျိုးသားလည်းမဟုတ်ဘူးအခုတော်လန်ရို့ပေါင်နေဆိုတာဘယ်သူမှမခိုင်းဘူးမေးကြည့်ပြီးသူဘက်တော်သားလေးမေးကြည့်နှွေဦးတော်လန်ကြီးမှာပါဝင်ရောက်အောင်လို့ဘယ်သူခိုင်းလဲဘယ်သူမှမခိုင်းဘူးနိုင်ငံကြီးသားပြည်သားစွာနဲ့ကိုမျိုးကိုရွာကိုဒေသအတွက်ကိုလောက်ကိုလုံးဝမဲ့တာဝန်ရှိပါလေဆိုတဲ့စိတ်နဲ့ပါဝင်ကြတာဘယ်သူမှမခိုင်းဘူးတပတ်ပါလားမင်းတို့စစ်တပ်ထဲမှာရှိနေတဲ့စစ်ခွေးတွေကသွားစရာလမ်းမရှိလို့စစ်တပ်ထဲဝင်တာပေါ်တာဆွဲခံရလို့စစ်တပ်ထဲဝင်တာနော်မိမယူပြီးတော့မှနိုင်ငံလေးထဲမှာနှက်ချင်လို့စစ်တက်တဲ့ဝင်တာရေကမီးကအခွန်မဆောင်ချင်လို့အချို့အချောင်လေးရချင်လို့စစ်တက်တဲ့ဝင်တာငါတို့တွေကအဲ့လိုအုံနောက်အမျိုးသားမဟုတ်ဘူးသဘောပေါက်လားလေပဲမတူဘူးမင်းတို့နဲ့ငါတို့နဲ့လေပဲမတူဘူးအတွေ့အကြုံမတူဘူးခံရမတူဘူးငါတို့လာမပြောနဲ့ငါတို့မေးခွန်းလာမမင်းနဲ့ငါတို့ကမင်းတို့ထမင်းကြွေးထားတာငါတို့ပြည်သူလူကမင်းတို့ထမင်းကြွေးထားတာပါပက်ရိုက်လိုက်မယ်ငါတို့လာပြီးမေးခွန်းနဲ့မေးတယ်တော်လိုင်းဘယ်တော့အောင်မလဲတို့ပါပက်ရိုက်လိုက်မယ်ငါတို့ကြွေးလို့မင်းတို့ထမင်းစားနေရတာမင်းတို့စားတဲ့ဆံကိုတေးချပြန်ကြည့်မစားခင်မှာဒီဆံကိုဘယ်သူကြွေးတာလဲငါတို့ကြွေးတာမင်းတို့လာပါယူတဲ့အချိန်ကျရင်ဒီလာတာဘယ်ရလဲငါတို့ပေးထားတာမင်းဘိုးတော့မရောက်နိုင်ပေးတာမဟုတ်ဘူးမင်းတို့ဘိုးတော့စိုးဝင်ပေးထားတာမဟုတ်ဘူးမင်းတို့လာတာထုတ်တဲ့ပတ်စံနေရစားငါတို့ပြည်သူလူထုပေးတာမင်းတို့တပတ်တစ်ချိန်ထုံနေတဲ့ဒီရိတ်ခါကြောက်တေးเนาะအဲ့ဒါတွေအားစားငါတို့ပြည်သူလူထုပေးတာသဘောပေါက်လားပါပင်းရိုက်လိုက်မယ်စစ်တဲတဲ့ဝင်ပြီဒါလေးတော့မသိဘူးအဲ့ဒါကြောင့်မင်းအွန်လိုင်းကိုယ်တိုင်ပြောတယ်မင်းအွန်လိုင်းကိုယ်တိုင်မင်းတို့အောက်ခြေအကောင်နေနေကိုအသုံးလုံးပြန်သင်ခိုင်းမယ်ဆိုတာအဲ့ဒါကိုပြောတာအသုံးလုံးစာလည်းမတက်ပေလည်းမတက်ပြည်သူလူထုနဲ့မင်းတို့ပြောမယ်ဆိုရှင်ဘူသူတသေးလေးတော့မသိဘူးမင်းတို့ကဘာနဲ့တူလဲဆိုတော့ကိုစီးတဲ့မြင်အထီးလည်းမသိအမလည်းမသိအဲ့ဒီပုံစံမျိုးရောက်နေတာမင်းတို့စစ်ခွေးတွေကသဘောပေါက်လားမင်းတို့အခုမင်းတို့မရောက်နိုင်အောင်ထောက်ကန်နေတာစိုးဝင်းကိုထောက်ကန်နေတာအထီးမှန်မသိအမမှန်မသိဖြစ်နေရမလားရက်ကန်ဖြစ်နေရမလားအေးအဲ့လိုမျိုးပုံစံဖြစ်နေတယ်အဲ့တော့ပါပက်ရိုက်လိုက်မယ်ပါပက်ရိုက်လိုက်မယ်ဒီညတော့အဲ့စကားကတော့တော်တော်လေးကိုခေစားသွားမယ်နော်ပါပက်ရိုက်လိုက်မယ်နော်မင်းတို့ကျေးဇူးရှင်တွေဟာလိုအဲ့မင်းတို့ငါတို့ရဲ့ပုံတွေကိုတပုံရိုက်တာရှ िख ိုး၉ခွဲဒါပဲငါတို့မှလေတလားတလား25ရာခိုင်နှုန်းဖျားတဲ့ဟာနဲ့နော်ငါ
ငါတို့မှာအခွန်ကဖယ်ထားတဲ့အရာနဲ့ရေမီကဖယ်ထားရတဲ့အရာတာနဲ့ပါပိတ်ရလဲမယ်ဘယ်တော့အောင်ပါလဲမအောင်လဲမြောင်းရီလာကြည့်လေကွာမြောင်းရီလာကြည့်လားတော်လိုင်းဘယ်တော့အောင်ပါလဲမေးချင်တဲ့ကောင်လေးနည်းနည်းအိုက်ကောင်ကိုလမ်းစိဝိုင်းထောက်ပေးလိုက်ပြီးမြောင်းရီပို့လိုက်နော်မြောင်းရီပို့လိုက်နော်နေသားစီညီနဲ့မင်းတို့မြောင်းရီကိုလာခဲ့နော်တော်လေးပဲတော့အောင်ပါလေပေါ်တော့အောင်ပါလေမေးမိနေတယ်မင်းတို့စစ်တပ်လိုင်းတန်းလေးထဲမှာမေးမိနေတယ်မင်းတို့ဘဝတော်မှာစစ်တပ်ထဲကနေထွက်ရင်လက်မထိုးရတယ်စစ်တပ်ထဲကိုပြောင်းဝင်လက်မထိုးရတယ်အဝင်တစ်ခါလက်မထိုးအထွက်တစ်ခါလက်မထိုးအဲ့လိုအဝင်တစ်ခါလက်မထိုးရတဲ့အစင်အထွက်တစ်ခါလက်မထိုးရတဲ့အစင်ကတော်လိုင်းပဲတော့အောင်ပါလေလာမမေးနဲ့မင်းတို့တွေကဟိုဟာနဲ့အတူတူပဲဘာပါလဲထောင်ကြနေတဲ့ကောင်တွေနဲ့အတူတူပဲမင်းတို့ဘဝထောင်ကြနေတာအတွေးခေါ်ဒီကန့်တတ်ခံရတယ်ခံချက်ဒီကန့်တတ်ခံရတယ်သဘောပေါက်လားငါတို့ပြည်သူလူထုကထောင်ကြဘူးအေးဆေးပဲ free free ရှင်းလားအုံနောက်လဲလွတ်လပ်ခြင်းမြေပြင်မှာလဲလွတ်လပ်ခြင်းအပြည့်ဝရပြီသားအဲ့တော့မင်းတို့ကငါတို့ဆင်းမယ်ဆိုလို့ရှင်အော်ငါအခုဆဲလိုက်တဲ့လူကြောက်ငါနဲ့အုံနောက်ချင်းတူသလားငါအခုဆဲလက်ဆဲမဲ့လူကြောက်ကသူ့ရဲ့ပတ်ဝန်းကျင်အမျိုးသားနဲ့ငါအခုဖြတ်တန်းနေတဲ့ပတ်ဝန်းကျင်အမျိုးသားနဲ့တူလားမတူဘဲနဲ့မင်းတို့လာဆိုင်သွားပြီနော်အာငါတို့ဘာသာငါတို့ခွက်ပဲခောက်ခောက်လေးမင်းတို့အိမ်တက်ခောက်နေရမှာမဟုတ်လားနော်မင်းတို့အိမ်တက်ခောက်နေရမှာမဟုတ်ဘူးငါတို့ဘာသာကြိုက်တာခောက်ခောက်မင်းတို့စစ်တပ်ထံကလိုင်းကမ်းထဲမှာလာမခောက်ရင်ပြီးတော့မဟုတ်လားဟမ်မင်းအောင်လိုက်အိမ်မှာငါတို့လာခွတ်မခောက်ဘူးစိုးဝင်းအိမ်မှာငါတို့ကလာပြီးခွတ်မခောက်ဘူးမင်းတို့စစ်တပ်လိုင်းကမ်းထဲမှာတအိမ်ဝင်တအိမ်ထွက်ခွတ်မခောက်ဘူးဘာဖြစ်လို့လဲသလားမင်းတို့စစ်တပ်ထဲမှာတအိမ်ဝင်တအိမ်ထွက်ခွတ်ခောက်လို့မရဘူးဘာဖြစ်လို့လဲသလားမင်းတို့စစ်တပ်ထဲကလိုင်းကမ်းအကောင်တွေကအကုန်လုံးအချွေးတွေကြီးပဲလေမင်းတို့စစ်တပ်တဲ့ကနိုင်ငံတဲ့ကအကောင်တွေအကုန်လုံးအကျွေးတွေကြီးပဲလာသာထုတ်ပြီဆိုလို့ရှိရင်မင်းတို့တရင်ဘူကြီးကနေပြောမှလာသာထိုင်ဖြတ်နေလာသာထုတ်ပြီဆိုလို့ရှိရင်မင်းတို့ဘက်ကစီချူတွေကလာသာထိုင်ဖြတ်နေတာမင်းတို့စစ်တပ်တဲ့မှာလာသာနှသိမ်းရတယ်မလားတကယ်တကယ်မင်းတို့လက်ထက်မှာကျန်တာ9000ပဲကျန်တယ်ရှင်းရှင်းမဲ့လေရှင်းရှင်းမဲ့ငါပညာဘူးတကယ်အမှန်ပြောနေတာမင်းတို့စစ်တပ်နိုင်ငံတဲ့မှာလာသာထုတ်ပြီဆိုလို့ရှိရင်နှစ်သိမ့်ရတယ်ပဲထားပါတော့စီဂျူကရောအချွေးလာဖြတ်သွားလိုက်နော်စီဂျူကရောအချွေးလာဖြတ်သွားလိုက်တယင်မှုကရောအချွေးလာဖြတ်သွားလိုက်တခါတည်းကြားလို့ရှိရင်မင်းတို့တယင်မှုကရောကိုယ်တိုင်အချွေးလာဖြတ်သွားလိုက်နောက်ဆုံးမင်းတို့မှာဘာမှမရှိဘူးပတ်ဆက်9000အဲ့ဒီပတ်ဆက်9000လေးနဲ့မင်းတို့လိုင်းကမ်းတော့ပြန်တဲ့အခါကျတော့ညကျတော့မင်းတို့မိမနဲ့မင်းတို့စကားတွေများကြဘူးမှလည်းလာမဆိုအကုန်လုံးနားထောင်ကြတယ်နော်လာသာထုတ်တဲ့ရက်ဆိုလို့ရှင်မင်းတို့စစ်တပ်ထဲမှာသတ်ကြတာသတ်ကြတာသတ်ကြတာအွန်လိုင်းကျင်းလိုက်ကိုသတ်ကြတာဘာဖြစ်လို့လဲတဲ့လားဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဘာဖြစ်လို့လဲဆိုတဲ့အခါငါတို့ကစစ်တပ်တဲ့ရောက်ကြမလို့ဘူးအခုငါတို့ပြည်သူဘက်တော်သားတွေကစီရီယံဝင်လာတဲ့လူတွေအများကြီးရှိတယ်အများကြီးရှိတယ်ဘူးသူကအများကြီးကြော်သွားပါမင်းတို့စစ်တပ်တဲ့ကိုလာစရာမလိုတာစီရီယံဝင်တဲ့ဘူးကြီးတွေဘူးကြီးတွေအများကြီးရှိတယ်အများကြီးရှိတယ်သဘောပေါက်လားအဲ့တော့မင်းတို့တွေဒီတေတာလည်းမပြောနဲ့မင်းတို့စစ်တပ်လိုင်းကအကြောင်းအရာတွေကိုငါတို့ပြည်သူလူထုကအကြနဲ့ကြတောင်သိနေတာအဲ့လိုအကြနဲ့ကြသိတဲ့ခင်မှာမင်းတို့စစ်ခွေးအလောင်းတွေတေတာမဆမ်းဘူးနော်မဆမ်းဘူးဘယ်တော့အောင်ပါလဲတဲ့ဘယ်တော့အောင်ပါလဲမင်းစိုးဝင်းဝင်းကိုသွားကြည့်အောင်လားမအောင်လားသိချင်မင်းစိုးဝင်းဝင်းသွားကြည့်နော်ဘယ်တော့အောင်ပါလဲမမင်းနဲ့မင်းစိုးဝင်းကိုပဲသွားကြည့်မင်းစိုးဝင်းလက်ပြုတ်မရှိတော့ဘူးဟာလက်ပြုတ်မရှိတော့ဘူးအောင်လားမအောင်လားလက်ပြုတ်မရှိတော့ဘူးခရော့ခရော့နော်ခရော့ခရော့နော်တော်လိုင်းဘယ်တော့အောင်ပါလဲဘယ်တော့အောင်ပါလဲပြောနေတော့မင်းစိုးဝင်းလက်ပြုတ်ဖြုတ်ခံလိုက်ရပြီကွာနော်ငါတို့များတွန်လိုင်းဘယ်တော့အောင်ပါလဲတွန်လိုင်းဘယ်တော့အောင်ပါလဲမင်းတို့ဘဘကြီးဆိုရင်လက်ပြုတ်ကြီးဖြတ်လိုက်ရပြီအဲ့ဒါပဲโอเคရှင်းတယ်နော်တွန်လိုင်းရအောင်နာတက်ကိုလွန်သွားတာ
တော်လိုင်းရဲ့အောင်နာတက်ကိုလွန်သွားတာစိုးဝင်လက်ပြုတ်ပါအပြက်ခံလိုက်ရတယ်ရှင်းတာစိုးဝင်ကတော့အခုသူအသက်ပြန်ရှင်နေဆိုရင်စိုးဝင်တော်မှာဥဥတို့ဘာဘာလို့မခေါ်တော့ဘူးဘာဖြစ်လို့လဲနှက်ကိုကြီးဖြစ်ကုန်ပြီရှင်းတယ်နော်ရှင်းတယ်နော်အဲ့တော့ငါတို့တော်လိုင်းဘယ်တော့အောင်ပါလဲတော်လိုင်းဘယ်တော့အောင်ပါလဲမေးတဲ့ကောင်းနေမင်းတို့ဘာဘာကြီးတွေတော်မှာပြုတ်ကုန်ပြီပြုတ်ထွက်ကုန်ပြီเนาะကြားလားစောက်ရက်ပွဲတာပဲအဖတ်တင်တယ်เนาะဒီ live က Facebook မှာပါသွားမှာเนาะ Facebook မှာအယောက်ပေါင်း 9,000 ကြည့်နေတယ်မင်းတို့အောက်ကနေလာလာပြီးတော့มาကလော်ထိုးနေလေလေမင်းတို့ဘာဘာကြီးစိုးဝင်းဒီစောက်ရက်ပွဲလေးပဲသဘောပါတယ်เนาะမင်းတို့ပစပ်ပိတ်မှလာမပိတ်ဘူးလားမပိတ်မင်းအွန်လိုင်းရဖာလုပ်ငန်းတွေငါထပ်ဖို့မယ်နော်ပစပ်ပိတ်မလားမပိတ်ဘူးလားမပိတ်ငါမင်းအွန်လိုင်းရဖာလုပ်ငန်းတွေငါထပ်ဖို့မယ်နော်